အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ကဒါ Windows 10 ပြီးကစား laptop တစ်လုံးဒါ computer တစ်လုံးပေါ့နော်ကျွန်တော်တို့ MediaTek driver aTek USB driver တွင်နဲ့ style လေးကိုကျွန်တော်ပြပြချင်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ခါတိုင်းလိုပဲဒီ driver ကိုကြည့်ဖို့အတွက်ပေါ့နော်ဒီ stack ကို right click ထောက်ပြီးတော့ device manager နော် stack ကို right click ထောက်ပြီးတော့ device manager ကိုဖွင့်ပါမယ်ပြီးတော့ကျွန်တော်ခုဒါ aTek phone တစ်လုံးပေါ့နော်aTek phone တစ်လုံးကိုကျွန်တော်ဘာ driver မှမသွင်းသေးပဲနဲ့ဒီတိုင်း MediaTek port ပေါ့နော် CPU port ဝင်ကြည့်ပါမယ်အဲ့ဆိုကျွန်တော်တို့ phone ပေါ့ပိတ်ပြီးတော့ volume up down ကင်ပြီးတော့ခုကြို join လိုက်မယ်ပေါ့နော်အဲဒါဆိုရင်တော့အတန်လေးကြားပြီးတော့ဒါ port မှာလုံးဝ driver မသွင်းထားရင် USB serial ဆိုပြီးတော့ပေါ်မယ်နော်ပေါ်ပြီးတော့ပြင်ပြောက်သွားမယ်အဲ့ဆို MediaTek တွေရဲ့ style အတိုင်းပဲပေါ့နော်သူ့ကိုခိုင်းထားတဲ့ process မရှိဘူးဆိုရင်ဒါပေါ်ချိတ်ပြရတယ်ခဏနေပြန်ထွက်တော့မှာဖြစ်တယ်နော်အဲ့ဆိုတော့ခုကျွန်တော်တို့ MediaTek driver အမှန်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဘာလို့ဒီဗီဒီယိုလေးကိုပြန်လုပ်ပြီးတင်ပေးလဲဆိုတော့တော်တော်များများ MediaTek driver က update မဖြစ်ကြဘူးเนาะ update မဖြစ်တော့တစ်ခါလေးအလောက်တူနဲ့ firmware တင် super မှာ fail တာပဲဖြစ်တယ်အဲအကြောင်းဒီနေ့မှာဒါ update ဖြစ်တဲ့ MediaTek port အသစ်လေးပေါ့နော် driver အသစ်လေးတွင်းလေးကိုပြပြချင်တယ်ပေါ့နော်အဲ့ဆိုဒါကျွန်တော်သုံးမှာတော့ DDG3 phone service driver collection ကိုသုံးမယ်နော်အဲ့ဆိုဒီ software လေးရမယ်ဆိုတော့ဒီကျွန်တော် website လေးလုပ်လိုက်တယ်အဲ့ website မှာအလွယ်တကူသွား download ရပြီနော်အရင်ကလို့ Telegram မလို့တော့ဘူးဒီ ddmig3.com ကိုသွားလိုက်နော်သွားပြီးသွားရင်ဒီမှာ ddg3 driver ဆိုတာလေးရှိရနော်အဲ့မှာမယ်ဆိုတော့ဒီမှာကိုကြိုက်တဲ့ link ကနေ download ရပြီGoogle Drive link ရှိမယ် Media File ရှိမယ် OneDrive ရှိမယ်เนาะအဲ့လို down ပြီးသွားရင်ပေါ့နော်တချို့ set တွေကသူက keep တွေပါမေးတတ်တယ်เนาะအဲ့ဒါကျွန်တော် screenshot လေးတစ်ချက်ပြပေးမယ်မဲဆိုတော့ down ပြီးထားလိုက် down ပြီးသွားရင်တချို့ set တွေမှာဒီလိုလေးလာပြသွားတယ်ဒီလိုလေးလာပြသွား TTG3 driver setup West block ဆိုပြီးပြပါเนาะအဲ့ဒါဆိုရင်မိတ်ဆွေတို့ဘာလုပ်ရမလဲဆိုတော့အဆက်3ဆက်ကိုနှိပ်ပါအဆက်3ဆက်ကိုနှိပ်ပြီးတော့ကျွန်တော်တို့ keep ဆိုတဲ့ခလုတ်လေးရှိရပါเนาะအဆက်3ဆက်ကိုနှိပ်ပြီးတော့ဒီမှာ keep ဆိုတဲ့ခလုတ်လေးကိုနှိပ်ပါเนาะပြီးသွားရင် keep anyway ပေါ့เนาะ keep ဆိုတဲ့ခလုတ်လေးကိုနှိပ်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ keep anyway ကိုနှိပ်လိုက်မယ်ဆိုရင်ဒါအဲ့ဒီ setup က down တာအောင်မြင်ပေါ့เนาะအောင်မြင်ဆိုကျွန်တော်တို့ download ထဲကိုရောက်လာရင်ဒါ setupနှစ်ချက်နှိပ်ပြီးတွင်းမယ်ဒါ serial number တောင်းရင်တော့ DTA 3လုံးနဲ့ထည့်ပေးပါเนาะဟုတ်ပြီအဲ့ဒါဆိုတော့ဒီ DTA3 driver လေးတွင်းပြီးသွားရင်ပေါ့เนาะကျွန်တော်တို့show more တွေပါတခါလေးပြရင် show more နှိပ်ပြီးတော့ install anyway ပဲနှိပ်ပြီးလိုက်เนาะပြီးတိုင်းကျွန်တော်တို့ဒီမှာ MediaTek အတွက်အဓိကအရေးပါတဲ့ဒါ driver 3ခုရှိရเนาะဒီ aTek main driver ရယ် LIB USB ရယ် USB DK ရယ်ဒီနှစ်ခုကတော့ကျွန်တော်တို့ဒီaTek client နဲ့ပတ်သက်တဲ့ explode တွေလုပ်တဲ့အချိန်မှာအသုံးဝင်တယ်ဗောနော်ကျွန်တော်တို့ authorized disable လုပ်တာတို့ပါတော့ဗောနော်အစရှိသဖြင့်ပေါ့ဟုတ်ပြီအဲ့ဆိုတော့ဒီ၃မျိုးမှာကျွန်တော်တို့ဒီ main aTek driver သွင်းမယ်ဆိုရင်သူ signature off ဖို့လိုတယ်အဲ့ကြောင့်ကျွန်တော်တို့ signature off ဆိုတဲ့ခလုတ်လေးကိုနှိပ်ပြီးတော့ဗောနော် signature off အရင်လုပ်ရမယ်နော်အကိ signature off မှာstarted setting မပါတဲ့ computer တွေအတွက်ကတော့ဒီမှာ ADV on off လေးပါတယ်နော်အဲ့ဒီ ADV on off ကိုနှိပ်ပြီးတော့ ADV on right click ထောက်ပြီးတော့ run as admin နဲ့ run ပြီးလိုက်လို့ successful ပြပြီဆိုရင် restart ချလိုက်နော်အဲ့ဒါဆိုရင်ဒါ signature off တဲ့နေရာချက်ချင်းတန်းရောက်သွားမှာခုကတော့ကျွန်တော်တမန်ရိုးကြနေပြီပေါ့နော်ရိုး status setting ပါတဲ့ computer တွေများတဲ့အတွက် status setting နဲ့တမန်ရိုးကြနေလေး off ကြည့်မယ်နော် signature အဲ့ဆိုတော့ကျွန်တော်တို့ဒီမှာ signature off ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်နော်နှိပ်လိုက်ရင်ခဏနေ PC ကတူတူ reboot ကျသွားမယ်အဲ့ကျွန်တော်တို့အရင်တော့ shift key ကင်ပြီး restart ချနေတူတူပဲเนาะမိတ်ဆွေတို့အဆင်ပြေအောင်ပေါ့နော် shift key ကင်ကြမလို့အောင်လုပ်ပေးထားเนาะအဲ့ဆိုဒီလိုလေးပေါ်လာပြီဆိုရင်ကျွန်တော်တို့ troubleshoot ကိုရွေးမယ်ပြီးတော့ရင်ခါတိုင်းလိုပဲပေါ့နော် event option ဒီမှာ status setting ပါပြီเนาะအဲ့ဆိုဒီ status setting မပါတဲ့ computer တွေတော့ရှားတော့ရှားတယ်ဒါပေမဲ့10လုံးမှာတစ်လုံးလောက်တော့ရှိရเนาะအဲ့ဆိုရင်ခုနကျွန်တော်ပြောတဲ့ back file လေးတွေသုံးပြီเนาะအဲ့တော့ဒီခလုတ်တွေနှိပ်တဲ့နေရာမှာမိတ်ဆွေတို့တစ်ချက်စီပဲနှိပ်ရမှာနှစ်ချက်မနှိပ်နဲ့เนาะနှစ်ချက်နှိပ်ရင်တခြား option တွေတဲကိုဝင်သွားနိုင်တယ်เนาะအဲဒါကြောင့်တစ်ချက်စီပဲနှိပ်ပေးပါเนาะ status setting ပြီး restart ပေါ်လာရင်ဒါ restart ပေါ့เนาะဒီကောင်လေး
restart ကိုကျွန်တော်တို့နှိပ်ပါမယ်အဲဆို step ကပေါ့နော်လက်ရှိအနေထားမှာပိတ်ပြီးတော့ပြန်တက်လာတဲ့အချိန်မှာဒါ signature off med option ရွေးဖို့ setting တက်လာမှာပေါ့နော် status setting တက်လာမယ်အဲ့ဒီအနေထားမှာမိတ်ဆွေတို့ဒါ keyboard က7ပေါ့နော်တို့မ F7 ကိုနှိပ်ပါဘာလို့လဲဆိုတော့7ဒီကျွန်တော်တို့ disable driver signature ပေါ့နော် signature ကိုပိတ်ပါမယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ဒါဆက်လီကတော့လက်ရှိနေထားမှာတော့ပြန် window ပြန်တက်လာပြီเนาะเนาะအဲ့ဒါဆက်လီပြန်တက်လာပြီဆိုတော့ကျွန်တော်တို့ MDK driver လေးတွေကိုစပြီးတော့တွင်းဆန်းကြည့်ရအောင်အဲ့ဆို TTAG3 ကိုပြန်ဖွင့်လိုက်မယ်နော် TTAG3 ပြန်ဖွင့်ပြီးတော့ yes pay just pay ပြီးကျွန်တော်တို့ဒီမှာနော် MDK Juicy V 3.03 ဆိုတဲ့ driver လေးပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်မယ်အဲ့ဒါဆိုရင် Oppo logo လေးနဲ့ပေါ့နော် driver တက်လာမယ်နော်တခါလေအဲ့ကောင်ဒီမျိုးမြုပ်သွားတတ်တယ်နော်ဒီမှာအောက်မှာတစ်ချက်နှိပ်ပြီးတော့ပြန်ဖော်လိုက်နော်ပြီးတိုင်းကျွန်တော်တို့ next ပေါ့နော်ဒါလေး next ဖြစ်ပါတယ်ဒါလေးတွင်းပေးမယ်နော်တွင်းတဲ့အချိန်မှာသူက install driver ဆိုပြီးလာမြည်တတ်တယ်နော်ကျွန်တော်ခဏစောင့်ကြည့်ပါနော်အဲ့ဒါဒီလိုမျိုးလာမေးနေတာအဆင်ပြေပြီနော်ဒီလိုလာမေးပြီဆိုရင်အဆင်ပြေပြီသူကတွင်းမလားဆိုပြီးမေးတာနော်အောက်ကကျွန်တော်တို့ဒီမှာ install this driver ပေါ့နော်တွင်းမယ်ပေါ့နော်ဒါလေးကိုနှိပ်ပါမယ်သူက driver 10ခုလောက်ပါတဲ့အတွက်ပေါ့နော်ဒီစာလေးက10ခါလောက်ပြန်လာမေးတယ်10ခါလုံးအဲ့လို install ပဲနှိပ်ပေးလိုက်နော်ပြီးသွားပြီပေါ့နော်ပြီးသွားရင်တော့ yes no မေးရင်မိတ်ဆွေတို့ yes မနှိပ်နဲ့အောင်နော်ဒီအောက်က no နှိပ်ပြီးတော့ဒါ finish ပေါ့နော်နှိပ်လိုက်ပြီးသွားရင်ဒါ main driver တွင်ပြီးကျွန်တော်တို့ဒီ LIB driver ဆက်သွင်းမယ်နော် LIB USB ကိုနှိပ်မယ်ပြီးတော့ ISF ပေါ့နော် next နဲ့ကျွန်တော်တို့ LIB USB driver သွင်းပါမယ်ပြီးသွားရင်ကျွန်တော်တို့ဒါလေးကို MNG ဖြုတ်ပြီးတော့ finish ပေးလိုက်နော်ပြီးသွားရင် USB DK ပေါ့နော် USB DK သွင်းပါမယ်ဒီတော့အဲ့ဒါ USB DK တွင်းပိုင်းကျွန်တော်တို့core isolation တစ်ချက်ကြည့်ဖို့တော့လိုတယ်เนาะဒါဆိုနောက် thread set တွေမှာတော့ core isolation ပိတ်ပေးရတယ်အဲ့တော့ core isolation ဘယ်မှာရှိတတ်လဲဆိုတော့ဒီအောက်ထောက်နန်းလေးမှာပေါ့เนาะဒီ Windows security ပေါ့ Windows security တိုင်းကလေးကိုနှိပ်ချက်နှိပ်လိုက်เนาะ Windows security တိုင်းကကိုနှိပ်ချက်နှိပ်မယ်နှိပ်ချက်နှိပ်ပြီးကျွန်တော်တို့ဒီမှာ device security ပေါ့เนาะဒီ device security တွေကိုတွားမယ်အဲ့မှာ D set ကတော့ဒါ core isolation မပါဘူးပေါ့เนาะအကယ် core isolation ပါရင်ခုကျွန်တော်ပြထားသလိုမျိုးပဲ screenshot လေးတွေနဲ့အတူပေါ့နော်တွားပြီးတော့ off ပေးလိုက်ပြီးရင် PC restart ချလိုက်နော်အဲ့ဒါလေးလုပ်ပေးပါဟုတ်ပြီနော်အဲ့တော့အဲ့ဒါပြီးသွားရင်ကျွန်တော်တို့ MDK phone တစ်လုံးကိုချိန်ကြည့်အောင်နော် device manager ကိုကျွန်တော်တို့ပြန်ဖော်မယ်ပြန်ဖော်ပြီးသွားပြီဆိုရင်ကျွန်တော်တို့ port တစ်ချက်ချိန်ကြည့်မယ်နော်အဲ့ဆိုကျွန်တော် zone ကိုင်းနီးနဲ့ပဲပို့ချိန်လိုက်အဲ့ဆိုတက်တဲ့ driver လေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒါ MediaTek เนาะပို့ V1633 เนาะအဲ့ driver လေးတက်သွားတယ်เนาะဒါဆိုရင်ဒါ driver man နဲ့အဲ့ driver ရဲ့အောက်မှာလဲ3 can တုံးနေပါလိမပါနေဘူးဆိုရင်ဒါ core isolation လွတ်တယ်ပေါ့เนาะအဲ့လိုမျိုးကျွန်တော်တို့ပြောလို့ရတယ်เนาะပြန်ချိန်ကြည့်အောင်ဟုတ်ပြီเนาะအဲ့ဒါဆိုရင်ကျွန်တော်တို့ screenshot လေးယူထားလိုက်မယ်เนาะဘာလို့ screenshot ယူထားလဲဆိုတော့ MDK ရဲ့သဘောတဘာဝအရာသူကသူ့ကိုချိတ်ဆက်အလုပ်လုပ်မယ် process တစ်ခုခုမရှိဘူးပေါ့နော် auto ထွက်သွားတယ်နော်အဲဒါကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်အဲဒါကျွန်တော်တက်တဲ့ driver လေးကိုတစ်ချက်ကြည့်မယ်ဆိုရင်ဒီမှာ MediaTek USB port V1633 ပေါ့နော် Con3 ဆိုတဲ့ driver လေးတက်နေပြီဆိုရင်ဒါကျွန်တော်တို့ MediaTek အတွက်ကတော့စင်ပြေသွားပြီပေါ့နော် MediaTek phone တွေအတွက်ကတော့စင်ပြေသွားပြီဖြစ်ပါတယ်ပြီးသွားရင်ကျွန်တော်တို့
သူရဲ့တဘာဝအတိုင်းပဲပေါ့နော်ကျွန်တော်တို့ဒီတိုင်းစမ်းချိတ်ကြည့်တာဖြစ်တဲ့အတွက် process တစ်ခုမရှိတော့အလိုလေးအောင်နော်ပြန်ထွက်သွားတယ်အဲ့ဒါတစ်ခုပေါ့နောက်တစ်ခုကျွန်တော် WinRAR ကိုပြောချင်နော်အဲ့ဆိုကျွန်တော်တို့ internet ကလာတဲ့ backend file တွေပေါ့နော် .ir တွေ .zip တွေ 7zip တွေဖြီလို့အဆင်ပြေအောင်ပေါ့နော် WinRAR ကျွန်တော်တို့တွင်းပေးရတယ်နော်အဲ့တော့အဲ့ WinRAR လေးကကျွန်တော်တို့ဒီထဲမှာထည့်ပေးထားတဲ့ WinRAR တော့ right click ပါအဆင်ပြေတယ် right click ထောက်လိုက်ရင်ဒီမှာချက်ချင်းတန်းပေါ်တဲ့ WinRAR ဖြစ်တဲ့အတွက် WinRAR လက်ရှိတွင်းထားလို့ right click မှာမပေါ်ဘူးဆိုရင်တော့မိတ်ဆွေတို့ဒါလေးတစ်ချက်နှိပ်ပြီးတွင်းပြီးနော် WinRAR ကိုတစ်ချက်နှိပ်ပါပြီး install ပေါ့နော်အဲ့လောက်ပဲဘာမှလုပ်စရာမလိုတစ်ချက်နှိပ် install okay ပြလိုက်ရင်ရပြီ right click ထောက်ကြည့်ပါတော့နော် WinRAR တွေပေါ်သွားပြီနော်အဲ့တော့အဲ့ဒါလေးလည်းတွင်းဖို့မမေ့ပါနဲ့ဒါ firmware file တွေပါနော်ဖြီးဖို့ okay အဲ့ဆိုဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးကကျွန်တော်ဒါ MTK driver တွင်းတာတီးတန့်လေးပြပေးလိုက်တယ်နော် signature off ပြီးတော့ဘာလို့လဲဆိုတော့မိတ်ဆွေတော်တော်များများကကျွန်တော်ကြည့်တာနော် remote တွေပဲအခုကျွန်တော် TT MTK 2လေးရောင်းနေတယ်ရောင်းနေတဲ့အချိန်မှာအဆင်မပြေဘူးဆိုကြည့်လိုက်တော့တော်တော်များများတို့ USB DK driver မတွင်းထားတာများတယ်ပြီးရင် MTK USB driver ကလည်းအနေဖြစ်နေရပါတော့ V6 နှစ်လားမသိဘူးเนาะအဲအကြောင်းကျွန်တော်ဒီနေ့မှာပေါ့နော်ဒါ update video လေးပေါ့နော် MTK driver signature off ပြီးတော့တွင်းတဲ့ဟာလေး update video လေးကျွန်တော်ဒီနေ့လုပ်ပြလိုက်ခြင်းဖြစ်ပါတယ်အဲတော့ core isolation အကြောင်းလည်းအရင်တော့မသိတဲ့မိတ်ဆွေတွေသိသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲဆိုတော့ကျွန်တော်တို့ဒီ video လေးကတော့ဒီလောက်ပါပဲခင်ဗျာဟာတငယ်ချင်းဘာရီမိုင်းနေရတော့စော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့ log တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာ CRTTA ထောင်ထားတဲ့မိအကောင့် log solution group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာဗီဒီယိုဖိုင်တွေလည်းပါတဲ့ဟာမင်းဘာလို့စောင့်နေမှာလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့